ကျောင်းကရှင်းကုန်းကနေတိတ်ထိန်နေခေါင်းစာဘယ်လိုပုံစံမင်းကလေးလဲထိတ်မရတဲ့အာယုန်လေးကလွင့်နေပြီဆွဲလန်းတယ်တရရွတ်ဒီကျင့်တွေသည်ငါဘွားတလျှောက်ခံစားချက်တွေဖြစ်တည်ခဲ့သူတွေပြောပြောမကောင်းဘူးလဲချစ်တည်ပဲ好，谢谢，真的蛮，蛮喜的。好了，你一张，我一张，喜的。好了，好，好，真的，我们交。好，好，一样。